တလောက်လောင်ကစားမက်မာတော့စာရိတ်တာပြက်ပြီးပေါ့ကွာစာရိတ်တာပြက်သူတယောက်ကနောက်ဆုံးရလက်ကမိမပြက်ဒါပဲဒီယောဂကြီးတဲ့မှာလေမလို့ဘာတွေလောက်သစ္စာရှိတယ်လို့မျိုးတစ်ခါမှမတွေ့ပတ်စာမပေးနိုင်ရှင်းလို့ကျွန်တော်ကျမပေးအဲ့ဒီမိမတော်တော်ကြောက်เสียကောင်းနေကွာမင်းထပ်ပတ်သက်ရှိလိုက်မင်းဘဝမှာပြတ်သွားလိမ့်မယ်ရှင်ကျမပေါ်မှာသစ္စာပြက်လို့ရှင်ရှင်ကျမဒီတိုင်းထားမှာမဟုတ်ဘူးမင်းတို့ချင်းမိမှာရေရဲ့ဆိုးရီအားလုံးကိုလက်ခံကလေးကချင်းလူရောက်မှာခွဲလာတော့သစ္စာမရှိရဲ့မင်းကယူကန်လေးကြမှာကွာမင်းမပြတ်တောက်ဤသွားတယ်လို့မင်းမရှက်ဘူးလားဖြစ်ကောင်ကမင်းရဲ့မင်းရှက်ဘူးလားအားလုံးကောင်းသာဖို့ဒီဇာပေါင်းလေးကိုလှုပ်ပေးလိုက်စမင်းဖာဖြစ်တိုင်းသမီးဖာပြမယ်ဆိုရယ်ဥပဒေမရှိပါရလားပြောပါမယ်ဒီနေ့ကိုဖြတ်ခုတ်ဖို့ကြိုးစားနေတယ်။ဘယ်ကမေရောတမီရောကောင်းတိကောသာလှုပ်ချင်နေတာ။စိတ်ဆက်ကြောင်းလာမှုရုပ်ပိန်ထားကြစမ်း။ကျမဘက်ကနေလုံးဝပြန်ပြေးပါမလား။မမရေ။မမဖြစ်နေတယ်။တနာဆုံးကောင်းဆုံးနေခြင်းမဲ။တချင်သေးတဲ့စကားတော့ပြောနေဦး။အားစီရောက်လာတယ်။ကြီးကြီးငယ်ငယ်ဖြူဖြူမဲမဲယောက်ျားမှန်းမြောက်။သူတို့ပေးတဲ့ပတ်စံနဲ့ညီမြတယ်။ဝန်ဆောင်မှုအဖို့အလိုမရှိပြန်ပေးနိုင်လား။လမတက်ခင်ကြမှာ။ခင်။ရှင့်အကျင့်သိလိုက်ရလေ။ကျမတော်တော်ကျင့်တတ်ပါရဲ့။ရှင့်လို့သစ္စာမရှိတဲ့ယောက်ျား။ကျမအရှင်းရော်တယ်။ကိုရဲ့သစ္စာမှန်ရင်ထင်ကိုစီရော။ပြန်ကိုပြန်လာပါပါ။မင်းစီရခဏခဏစားလို့စိတ်တော့မကောင်းဘူး။ဒါနဲ့ပတ်သက်လို့ရတော့ရှင်တော့အာတကယ်ဘို့တကယ်ဆိုရင်တော့ပြောမှာတော့အားလာတယ်။ကျမရှင်နေရှင်ပတ်သက်နေခဏထုတ်ပေးနေရတယ်။ကျမလည်းခဏခဏယူနေရကောင်းပါ။ဟာဟာကိုချင်းကိုချင်းနေအားနာစရာ။ပတ်စံပြန်ပေးလိုက်။ရောရန်ကကဲငါးသိန်းထိုးတယ်ไผบัวจีโหมเล่นกันจังเลยเนาะพี่ป่ะยุ่งน่ะมะปัสสาวะไม่ปีนายชินโลจังจังมาOkay, okay.
ကဲပြောဒီမှာခေါနဲ့အဲ့ဒါစားမယ်အဲ့ဒါစားမယ်ဒီဘယ်လောက်လဲအာရောမယ်ရောမယ်ရော့စက်ကစားထားကြပြီးမှာပြောပြီလေ။ဟဲ့။ပစံရပြီလို့ကြော်ရောင်းကြော်ရောင်း။ဟာမျိုးစိတ်မြန်။မောင်ဝါလေးပစံနဲ့ပတ်သက်လိုက်တစ္ဆာကိုမရှိတာ။ဘာလို့လဲ။တစ္ဆာရှင်လေ။ငါတို့ကငါတို့လူကဟဲ့မောင်ရဲ့ပြောတတ်လိုက်တာ။ဒီမှာဒီလောကကြီးထဲမှာလေအာရုပါလေတစ္ဆာရှိရလို့မျိုးတခါမှမတွေ့ဘူး။မာရုစီရောက်လာတဲ့ကြီးကြီးငယ်ငယ်ဖြူဖြူမဲမဲယောက်ျားမှန်တယ်မြောက်။သူတို့ပေးတဲ့ပတ်စံနဲ့ညီများတဲ့ဝန်ဆောင်မှုအဖို့အလိုမရှိပြန်ပေးနိုင်။ပါလေပဲရှိ။ကဲကြောင်သားတလေးလေးချွေးပါပြန်နေပါလား။ကြောင်နေလာခဲ့ဒီကို先别了，别吧，妹。爸，这边要打一批有伤的了，喏。别要都好处理，是不？打到就来吧。打来话，赵伟也为鸡蛋去抓对了牛了，没留钱不花。我问你，跟那些警察都把都送骗了，骗什么？你都明白。你也没对吧？打，不留嘞。打到就来吧，妹。对有没了打？追了都怎么没家人哦？没，追别奥那把追来吧，他都追来了，你再断嘛？阿叔呢？追来吧，没事。他跑哪了？喏，跑哪了？地来里呢？七楼盖来。地来哪了？地来哪不？啊啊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 ตุลุตะนายูกาวตองมาหามั้ยฮะล่ะตุตองมามั้ยซะอลุเวถั่วไปไล่มั้ยจม้าถั่วอลุไม่ชาอูจะตองมามาเลยเปียตูซ้าจนอลุนตองมามาเลยသောဆုံးဖို့နေတာရောက်ပြီငါအခုချိန်ဒီကိုမမြင်ရသေးတာဆုံးကိုဆုံးပါပါကွာကထားလိုက်ပါတော့တဲ့ဟုတ်ပြီငါဒီနေ့လေးလန်းအောင်နေဆိုတော့မင်းတို့ဒီဆိုင်မှာဖြိုက်တာပါအာမနာချင်းနော်ဟုတ်တယ်ခဏခါလေးအောင်မမကငါတောင်းမင်းချစီအေးရမင်းလင်းတင်တင်ကိုရင်ခုန်လာရင်ခုန်ဖို့နေတာကွာငါအခုချိန်ဒီမြင်တော့မမြင်ဘူးသေးဘူးအခုတော့ရှိရောငါရဲ့အိမ်တော်ကြီးကိုချစ်မပါမယ်နဲ့ဘာတော့မှမကြည့်စမ်းပေးကြပြီရောက်ဒီကောင်အိမ်တော်အိမ်မှာအချစ်ပါဘူးပါမှာပဲ
爸妈对查吧的瓜，不好对查咯。你妈没面糊的啦，面面那那面对查最是样没有。林天天呢？现在听你们了。林月龙爸嘞，没母人怕母人。青瑶，白天中间还有点水。没哭呢，退休了，月龙儿的钱嘛，我们烧嘛，呜，不落别人了。哎，青瑶了，白天中间还有点水呢嘞。我们家的有。哈？没那干嘛啥作业么啦？是吧？现在嘛，阿婆也拉表妹了。现在讲就嘛，送餐比外，现在 Facebook 就来问几比外。现在人家嘛，表妹把你的朋友 Facebook 嘛点查的，嘛拉 QQ 的那作业表。没有这么扒拉。你说我？看你怎么？没有跑路，路就变了。要家里啊，得啥买，得啥不收。阿叫爱闹一说，十个母人啥，小家母路钱。这个几天嘛，我小片比较慢，拉住家的，叫我闹呢。先让阿爸出路了，没个得累啊，没个不会找到工嘛，喂喏。啊，我这下你有身上路面路，但没路了啦。怎么来的路呗嘞？该把现在是卡片，怎么成功呢？对对对，哎呦，对了，王爸爸嘞，见到没喏？哒哒。你话哦。我咋了？没啥事。怕嘞？没苦一片，没病啊，俺那不得病了没了？你不留病？哪来吧嘞？被大追走了追耶？他把我们家楼下面三奶闹屋落变皮来骂我，现在先陪我落外变皮嘛么啦？哦，俺没有得包家嘞，其实，明夜去过下午就差不多，前天那老太白话了，俺陪不了。喏，明天你都听，俺喽。没有吃的是了，我够买小。哎，真是真表演。你那么累，真的真的，谁有么把屋？说啦，因为俺家呢，对嘛？哪里挨的？我明天把你表扬表，谢谢没收了啊？你话他看哪里不抽烟，俺那一路不话别的；他看哪里抽烟，你扭着那边一些，俺那一路不话别的。你那不把别人表嘛不？嘿，啊，妈妈嘞，俺说了些，我们一定表扬你吧嘞，妈妈对你好。妈妈嘞，你让俺懂了啊？我们一定表扬俺，等不要嘛啦。对嘛，你都古罗罗说 Facebook 里老缺啥呢 ？Facebook 上追的流，哎呀，都叫什么有米的，有米的，来多的，来多的，不话别嘛。那我说我不话别嘛，把手拿回来，叫不哎，下贱比较，这个这。别来着，老大弟叫你提来嘛，别那你妈的多娘。阿弟，你别忙啦啦！
ပင်မမအောင်ဘာလုပ်ဖို့လဲဘာမှမလုပ်ပါဘူးသမီးရဲ့အမေလေးမနေ့ကပတ်စံမဝင်လို့အဲ့အမေကိုဈေးဘူးလေးနည်းနည်းလောက်ပေးပါလားလို့စပွဲဝါအဲ့ထဲမှာရှိရဝင်ယူသွားอีลิมออีเดมาล่ะหอดะตุ้ยอูเหเบน่าโดชิซิแท้มาลิหึกองลงอยู่มะตวาดน่ะเนาะมะแนเผียนลงตวาดหมดแต่ล้านเซยลิแลฉั่นทาวตีบาเดเฮ้งาเน่มีบาเนี่ยลิปี้แลปี้ดิเดตะกะเรสยากูลุบเดมางาหลองตวา2000ฉั่นแก่เดပြန်လို့လို့လာငါကြူတည်ပြီးသွားလို့ပြန်တော့မယ်တတားပါဆိုးလေရှင်ရဝရီရတော့ကောင်းသားပဲဟုတ်တယ်ဘဝရီရကောင်းဖေတော်ကိုဖွင့်ပြောပြီမင်းတို့ကိုယ့်ရဲ့စွမ်းစားနဲ့ကိုရအောင်ယူမယ်ပြောရဲ့နော်ချစ်ချမချစ်ကိုအလောက်ထိလွယ်လွယ်ရလိမ့်မယ်လို့ထင်နေရတယ်ထင်ပါဦးထင်လို့လည်းမင်းကိုချစ်ခဲ့မင်းတဘွားလုံးကာကွယ်ဆောင်ရှောက်ပေးခြင်းနဲ့စိတ်မျိုးချစ်ခဲ့တစ္ဆာလည်းဆိုရဲတစ္ဆာတစ္ဆာဆိုတဲ့စကားရှင်တို့ယောက်ျားတွေဘဝမှာတကယ်တော့လက်တွေ့ကျင့်သုံးဘူးရဲ့လားဟင်သစ္စာမဲ့တဲ့ယောက်ျားတချို့ကိုမင်းမြင်ဘူးစုံဘူးရောလောင်းနေယောက်ျားတိုင်းသစ္စာမဲ့လိမ့်မယ်လို့ဘယ်တော့မှမကြည့်ပါနဲ့ကျွန်မရှင်ကိုစောင့်ကြည့်ခြင်းနဲ့ဒါမဲ့တခုတော့တတိပေးလိုက်မယ်နော်ကိုချစ်တဲ့သူတော့ရဲရဲဆက်ဆက်ကိုတဝင်တူမှာနော်အဲ့ကြံနေရှင်းခဏနိုင်မှာမဟုတ်ဘယ်လိုချင်မိမှာတော့ရဲရဲဆိုးရီအားလုံးကိုလက်ခံမှာนี่มึงหลุดตาวนเปลี่ยนเนี่ยล่ะกูไล่ปู่ไปมั้ยไม่รู้มาบุชินทามาหลุดตาแหละด่าจม้าอคันเนาะชินวินชินไหนวินถั่วชินไหนถอดลงอย่างด่าไม่แม่เป็ดนี่ในอคันไม่เข้าหูนี่มึงโหกูอ่ะนี่มึงตาวนบ่ไม่รู้มาบุชินพายลาเปียวเนี่ยแหละรอบต่อคาจม้าอคันโหดีโลไม่สิไม่ชินวินถั่วยชินป้าโฉ่แจ่มมาหาหลอกเนี่ยแหละถั่วตั้วถั่วตั้วนี่ถั่วเปียวนี่แกช่วยชะทาลงล่ะตุ๊กเมียเนี่ยต้วยจนหนูช้องมาไม่ได้ลาเนี่ยถ้าสมมุติชิ้นลงเธอขอต่วยเลยมีขนาดนี้เหรองั้นกูหลุดเลยไปมันลงเลยซะตุ๊กอยู่ไล่ป่ะล่ะกูยิ้มแช่เลยเนี่ยอยู่เพียงตุ๊กๆๆท้าเลยมั้ยชิ้นลงแท้กองหมาอีเนี่ยเปยซ่าไล่เนี่ยๆกินตัวเปยซ่าเนี่ยมีเพชรดีป่ะเนี่ยดินี่ตู่อยู่ไหนอารมณ์อสินไปว่ามาป่ะไปชูไหนนี่ตู่ชูว่ามาเนาะชูไหนก็เปล่านี่เอามาชูลงนี่ดิสันยังมาเปล่าเปล่านะ
妮妮，谁说话嘿？妮妮，你阿老老了，没变慢了，变慢了没啦？比如你家的拉萨嘞，没吵架嘞，你哥没有怨你？没有路线呢，阿老路被勒杀吗？对吗？对对，大不了是哥没有来么？凶来的咯，怕来都得了么？撇死呀！没怕别人，但没怕别人，没说我不离不弃。妈妈，我你妈呀嘞，明天刚才就说嘛来着哈，明天谁说话嘞？爸别乱来嘛！你不咋背他？老子喊你不咋个？我都没有，我走路不玩牛票，摔也摔几，不咋包机，我讲对了。别闹！阿公，我们妈哩刚忙来呢，你妈家我那边马上要拖一段，看到老家来就不用担心。你来几家微信？今朝刚没来。今朝工作忙，看到你个就来接你。就是我来着，就那老母鸡了，就那地我小姐吃的，就那五年前工资没挣回来。看哪里吧，哥，阿哥爷我小姐没拿的，你妈阿哥搞我妈，看哪老太你当我娘的，我妈冤屈了。我没有，我家那银子多少钱来着？我欠了你，你要。哎，老鬼子，伊这机票子也是要坐的，哎呀！不会，你多少了？我没事呀。没有，后天掉了。好的。还有我没有多少问题啊？对吧？哎，想想看，这都蛮好的。再见，张阿伯啊！刘宝武，爱嫁给明了。先把票拿来，让姐姐你啊来，嗯？姐姐了吗？一直给你留着，千万事业要加点嘛，阿爸爸，喏，没有龙江人的酸梅头皮，我看你脱多少了。现在老也老了，怎么还带伢来的啦？你妈先嫁给，这么晚弄出来送家阿婆。马龙。对。哥今天留的烟我送你啊。天了，我现在不都要靠海路了？你靠我们背嘞，靠了靠吗？没事哦，哥这么表达哦。哥这啥不是人哦？钱奶奶都赚了。风车来呀，把不要呀。没风车来耶，没一看就是不叫人回来。回来不着。回来不着，没那是卡里头哇一票嘛。哥嘞，没有钱我自己养的。太呆了呗。呆了我不好，吃它。没有，我的内容不要这么低呀。没呀吧，马路呀嘛嘞。奶奶呢？奶奶，奶奶那么不会说了。嗯，爸不容。我全不容。啊，
မချိန်နဲ့မချိန်နဲ့အမှန်တိုင်းဝင်ခံမှာဟုတ်ပြီလားရတယ်တတိယရရတယ်နော်ဝင်ခံပြီပြီနော်ချိန်တော့ပြန်ရုပ်သိမ်းပြီတော့မသိပါနဲ့ဗျာရေးပါတယ်သိမ်းပြီလေပြီးရပေးရမယ်နင့်ကိုဘယ်အချိန်မှဘယ်လိုတတိယပြောရဲ့ကြီးအခုချိန်ကြီးချင်းဖုန်းမချသေးဘူးလားလာမင်းကမပြောဘဲနဲ့ဖုန်းချသွားရင်မင်းစိတ်ဆိုးမှဆိုကိုကဖုန်းချရတော့မယ်နော်ပြော I love you你没给你比比对口子的了你拿不了。你看你不知道我们就算了没有谁问到我你妈这个拿不了。大来你是高明的。这妈现在我来钱了来打不好。天天现在的时候三千了这妈我老看了这妈现在我来打。这妈的没啊没嘛。但是什么来的要不先加不了。加了没加不低了没低。对吧နောက်တော့ကြောင်မဲဆိုရင်တေချာလူရွေးမှကြောင်ငါတို့လူမျိုးဒါမျိုးလာကြောင်မမရဘူးမင်းနားလည်လားအေးနှမချင်းကိုချင်းစာလုံးငါဒီတစ်ခါတော့ဒီလောက်ပဲပြောလိုက်မယ်နောက်တစ်ခါဆိုရင်တော့ငါဆိုးမဆိုးနဲ့တော့ဒါပဲစင်ပြေလားမပြေဘူးမပြေတာမှတော်တော်အောင်မပြေတာခင်ဗျနင့်လူကစကားပြောတာတော်တော်ကြမ်းတာပဲမာကြီးကြောရင်လည်းစကားပြောတာလည်းရှင်းလိုက်တာတော်တော်အသေးမှမပြေဘူးအဲ့လိုကြည့်ရတာသူ့ရဲ့တစ္ဆာကိုအေးအာမခံထားတာနော်အဲ့လိုမျိုးလူကိုမှမုန်းတော့စိတ်ဝင်စားတာဖဲ့တယ်နင့်လူကငါတကယ်ကြွေအောင်လိုက်မှာနော်နင့်လူငါ့ကိုကြွေလာတော့မှမလဲကြွေသွားတော့ယူလိုက်ယူလိုက်ငါလေအပြောတစ်မျိုးအလုပ်တစ်မျိုးလူစိတ်ကိုဝင်စားလက်ချီမျက်တောင်တော့မခံ sorry ပဲ okay အားဆုံးငါလိုက်ပြီအားပေးတယ်ငါ့ရဲ့တစ္ဆာကိုစမ်းနေတော့ဟာဟုတ်တယ်ထင်းနေရဘယ်ယောက်ျားရဲ့အချစ်ကိုမှမယုံအဲ့ဒါကြောင့်ကျမနဲ့ပြေးယူလို့ပြီးတော့ရှင်းသက်စာကိုပြက်ပြက်အောင်လိုက်ဖြတ်တယ်တို့မင်းလေကိုကိုလိုနီယောက်ဒီဇိုင်းလေးကိုအတူတူတွဲပြီးဝင်လာကြတဲ့ဟိုဟာချင်းနီအားလုံးတည်ပြီးသားဆိုတော့你都不帮吗？妈，爸嘞，你说我阿龙先讲嘞，先讲来的哈，我来直接过，再看，直接你看，阿张阿公先讲。行啊，得啥行？
မင်းရဲ့လုပ်ရတည်းကကိုယ့်ရဲ့တိတ်ခါကိုစော်ကားသလိုဖြစ်တယ်ဆိုတာကိုမင်းသတိထားမိမှာ sorry စော်ကားသလိုဖြစ်တယ်မင်းပါနဲ့ပြန်ပြီးပြန်စမ်းပြေလေမပြေနိုင်ဘူးလားအေးမင်းမပြေနိုင်ဘူးဆိုရင်ကိုခေါ်တဲ့နေရာကိုမင်းအခုချက်ချင်းလိုက်ခဲ့ရတယ်တော်တော်လိုက်တော့တော်လာဘယ်တော့လာဘယ်တော့ဆက်ဆုံးနေမှာတော့တော့တော့ခေါ်ရတယ်ကိုသာဆိုပြမယ်ရှင်ဘုရားဘုရားတပည့်တော်သည်လင်းရှင်နေဦးပုံမှာသက်ဆုံးတိုင်းရှုံးမြေကြသစ္စာရှိရှိလက်တွဲတော်ပါမယ်လို့ဂတိသစ္စာပြုပါသည်ရှင်ဘုရားဤသစ္စာစကားဟုတ်ပြခဲ့ပါဘုရားတပည့်တော်သည်သူတစ်ပါးတတ်တော်သိခြင်းဖြင့်ရရဆက်ဆက်မရှုမလာသိဆုံးရပါစေရှင်ဘုရချစ်တယ်နဲ့တပွားလုံးပုံမြင်ချက်လိုက်တော့မယ်နော်ခုချောတိတ်ချစ်တယ်ခင်တော်တော့မရစေအောင်စိတ်ချကိုတည်တဲ့ချင်းချင်းခင်ပုံမှာသစ္စာရှိတော့မယ်够不凶吗凶吗呗သမီးကိုမြင်မြန်ဆန်းဆန်းလေးလက်ထပ်ဖို့စီစဉ်ပေးတာကျွန်တော်တို့အရင်ကြည်နှက်တယ်ဗျာကျမလည်းမြည်ချင်ချင်လာပြီအဲ့ဒါကြောင့်မို့တအားလက်ထပ်ဖို့ကိစ္စကိုတိုက်တွန်းနေရလားစေချပါမေအမေအမြန်ဆုံးမြည်ချင်စေရမယ်ငါသားတော့လုတ်ပြီကွာ
ပြောလိုက်တဲ့ပဲဥမာသမီးရှက်နေပြီငဲ့ငယ်ငဲ့တော့လည်းကြည့်လိုက်ဥမာဘာလဲဟိုအန်ငယ်ကမီးမလို့ခြင်းလားဟုတ်မဟုတ်ပါဘူးလိုခြင်းပါတယ်လိုခြင်းပါတယ်လိုခြင်းနေဆိုရင်အမှားဦးရောက်ဝေးပြီမယ်ဟာတယောက်တယောက်ဒီခွဲထိန်တော့ဗျာတပည့် check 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 it ကြရကွာဘယ်ခုလို့အမြဲတမ်းဆက်ဖြစ်နေလဲမတော့အလုံးကြီးဒီကောင်လက်သက်တာဟုတ်ကွာမင်းတို့ထင်နေတာတကယ်ချစ်တော့မင်းအရင်ကံမောင်းနေကွာမလည်းထင်မတော့အနိပါပဲကိုကြီးရဲ့မာလီမာလီကိုကြီးကနာကိုလည်းမရှိတဲ့တွေးလေအယောင်ပြောင်းသွားတဲ့အချိန်ကြာမှာပဲမာလီနဲ့မေကိုကိုကြီးကြောက်ခိုင်းနေမှာအင်းထိလိုက်မပုံနဲ့တော့ညီမလေးဒီရာပဲသွားလိုက်တော့မယ်။ဟုတ်။အိမ်မှာပထွေးရှိနေတာ။ပထွေးကလောဘကြီးရောကိုကြီးတထင်းမှန်းတာတီးလို့ရှိရင်ပြဿနာရှာလိမ့်မယ်ကွ။ညီမလေးရဲ့အဲ့ဒါကြီးရင်းမကြည့်ပါဘူး။ဒီအချိန်မှာရေးကြည့်တော့ကိုကြီးညီမလေးပဲ။ညီမလေးအိမ်မှာမေးရှိတယ်မလား။ဟုတ်။အမေအခုမရှိဘူးကိုကြီးရဲ့။အမေခရီးသွားနေရဲ့။မာလီကိုယ်ယူညာနေရပါပြောစမ်းပါမေ့ပါမာလီHey.
ငါ့ကိုနာမည်လာပြောနေတယ်ဘာလို့ပြောလဲပြောပါအပြင်မှာဒီလောက်လမ်းတာတွေရှိရငါလို့ဘွားယူဘာကစားတွေးချက်ပြောပါဦးကြောင်းသားပြင်ดีจริงมันสอบมาดิกะถิ่นนี่ลิมิมิยะตาถิ่นนี่ลิมิไปบ่อนะฮะติอยู่ถิ่นนี่ตะมาบ่าต้ามาบ่สิมวยท่าตะมี้เดียวแต่มวยท่าติล่ะฮะชินล่ะအမေပါစကားမသိဘူးလို့ညင်းနေပြီပဲအမေရဲ့မျက်လုံးတွေကိုကြည့်တာနဲ့မိသားကိုသိတယ်ဆိုတာတာသိတယ်မိတာသိပါပဲအမေတာလေအမေနဲ့ညီမလေးကိုလက်ရှာနေတာကြာပါပြီမေ။အခုညီမလေးကိုပြန်တွေ့တော့မှဒါတိတိကျကျမေ့စီကိုတန်းလာခဲ့တာ။အမေ။ဒါမှစိတ်မပူနေတော့နော်။အမေနဲ့ညီမလေးကိုဒါတတလုံးစောင့်ရှောက်မယ်။တော့မေ။ဒါစောင့်ရှောက်မယ်။နာထောင်နေတော့အကောင်းမှန်နေလားမသိနေပြောရင်ငါဘာမှနားမလဲနေနဲ့ဒီနေရာနဲ့ဘာမှမဆိုင်သွားလိုက်တော့သွားလိုက်တော့ဟဲ့သွားလိုက်တော့မေးသွားဆိုရင်တော့ပါပါဘီဟာတိုင်းမယ်လေဘီပစကတောင်းတာလူခေါ်တဲ့တောင်းတမကြာကြပြီမီတာလူတခါတော့ခေါ်ပါလားမီရဲ့နော်တတော့ပါပါတယ်ဒါလို့ခေါ်ပါလားပြီThank you.
Lo jin pyo. Ko le ni. Shin ba be lo phone ma kai na ro. Phone kho ya ti ye da ne ba lo phao pay pay cha ya ro. Pyo da ma. Phone pay pay lai da ma ho paw kwa. Ko khu ma byan ya ne byan yauk da. A khu ma byan yauk de. Hala. Shin na thu twa de ko so kan lo byan yauk ni. Shin ya ba kai sa byan mya ba ro. Na shin ba yi lou nya ma ho kai lou nya la pyo.ဟုတ်ပါဘူးထင်ရဲ့မင်းတွေးနေရတယ်ထင်နေရတယ်တခုမှမဟုတ်ဘူးဟုတ်ပြီလားကိုရှင်းပြမယ်နားထောင်မရှင်းပြနဲ့အခုဒီချိန်မှာအရန်စိတ်တွေညစ်နေလို့ပါစိတ်တွေလည်းအရန်ရှုံနေလို့ဟုတ်ပြီလားကိုချစ်တဲ့မိန်းမတစ်ယောက်ကိုယူရမယ့်အချိန်မှာပျော်နေရမှာလေဘာလို့စိတ်ညစ်တာလဲကရှင်းစားမအောင်ဟမ်အော်မင်းဘာလို့ရှုပ်ပြောနေတာလဲကွာနော်စိတ်ရှုံနေပါလေဆိုဟမ်ဘာလို့စိတ်ရှုပ်တာလဲအဲ့ကိစ္စကိုကိုရှင်းလာလေလာသမီးမဟုတ်ဘူးအငယ်သမီးကိုနဲ့ချိန်လာလို့အဲ့သူ့ကိုလာခေါ်တာဟိုတော့အခုဝဲထွက်သွားတယ်ရှင်သမီးစီသွားတာမဟုတ်ဘူးလားအော်သူဘာပြောသွားသေးလဲရင်အငယ်ဟောသမီးနဲ့ brave bag ကျူလူစားမယ်ဆိုပြီးပြောသွားတယ်ဟာနဲ့သမီးလမ်းမှာလွဲပြီးထင်တယ်အငယ်ဖုန်းဆက်ပေးမယ်အော်ရတယ်အငယ်မဆက်နဲ့တော့ဟိုသမီးကသမီးပဲဆက်လိုက်တော့မယ်နော်ဟုတ်အဲ့ဆိုတလေးဦးလေသမီးထိုင်ဦးလေဟာရတယ်သမီးသွားတော့မယ်နော်ဟောအေးဆိုရင်တော့ဘက်ကဘစ်တလင်သွားပြီးလှူရှာတာမမဝမ်လာမဘာတွေပြောနေတာလဲမကိတ်သေးရှင်ဒါမှလုံးရတယ်သွားတော့သွားမလေးမလေးတို့နေနေရဟုတ်တယ်ကိုဒီနေ့အရင်စရိုက်ကြတယ်ဟုတ်သေးပါဘူးဟာကဲအလုပ်တော့မှာမလားဟာပြေးလိုက်ပါဦးတက်ကျောင်းအဲ့ကောင်ဘယ်ရကောင်နေမျိုးကလည်းလက်ထက်မပေးခဲ့ဒီကောင်ထားပါလေကွာမင်းတို့မိသားစုကိုမလုပ်ပေးထားတာညာနေစိတ်မပူလားမလားဇက်သိန်းကရောမင်းနဲ့ပါမဟုတ်အားရောက်နေဟယ်လိုအေးဆိုမင်းမဆုံးငန်းငန်းတိုက်ခိုင်းခိုင်းစောက်ပြောလေဒီငါအမြန်ဆုံးသိကျင်နေတော့ရောဒီဟုတ်ပြီဟုတ်ပြီဒါပဲဒါပဲထင်ကဲပြောပါအောင်ကျမစီသွားမယ်လို့အန်ကဲကိုပြောပြီးတော့ဘယ်ကိုရောက်သွားရလဲထင်အင်းကိုရောက်ခဲ့ပြီညမမင်းမင်းတော့ဘယ်သွားတာလဲเยรจีเชิญน่ะนี่สิโดปัดด้วยอ่ะโอเคยอมหมดไล่ให้ผมดิกาแฟไล่ต่อนะต๊อกมีราอีพี่เปยตั้วล่ะเลยลูกเฉยใจเทน้าเลยอ๋อลูกอารมณ์ชินจังแต่แม้ทินติจ๋ามากูดีนี่ดีเฉยจริงထင်ရဲ့ပုံမှာတစ်ချက်ကလေးမှတစ္ဆာမပြတ်ခဲ့ဘူးဆိုတော့ဆေးဆက်ခံနေအချိန်မှာကျမထက်အရေးကြီးကိစ္စဘာတွေများရှိနေလဲ။မသိခွင့်မရှိဘူးလား။ဟင်?
Mana ni orang walai? Fon biar ni ni fon cha tuar. Mana bayi le? Bayi lom ni alai. Sorry bos. Mana ni aku siapa pun mana ni. Aku senyap aku. Jauh. Jauh. Kalau tu ya, mesti dia ni. Siapa cuma dia nak kulo biar biar lagi mana? Siapa cuma bawa mak besar biar lu sih. Siapa cuma dia yang cha mak hub. ไปไหนวะเฮ้ยช่วงเวลาเท่าไหร่ต้องไปตายเอาเนาะยังไม่ตายหรอกไล่ตัวเช่นนี้ยุ่งเราจะเนี่ยตายหรอเนาะจะมาอะไรตายหรอจะดีทาน ไปเดินเท้าจ้าเลยกุยที่ใจแข็งอ่ะโอเคเฮ้ยใจแข็งอ่ะมีเนี่ยจะมาเลยด้วยกุยเว้ยฮะกุยนี่มาเลยไม่ยุ่งจริงไม่ยุ่งไปหาสิเนาะเอาไปดูเลยนี่มาเลยกุยอ่ะนี่มาเลยเนี่ยไม่ด้วยฮะกุย กูยังมาเลี้ยวลาจุ้ยเนี่ยเพื่อนมาเปลี่ยวเปล่าเดี๋ยวมาเอาละเพื่อเอาไม่เอาเช้ามองหาเขาอีกไอ้รอยังมาเลี้ยวเลยไม่แน่จุ้ยสูบไม่มองเลยมาตีใจกูยังลบไปหาเรื่องตาเพื่อติดต่อให้ข้าเจ้าลูกศิษย์ไม่แน่ยังมาเลี้ยวเปลี่ยวหลับไม่สักครั้ง เนี่ยมาเลยสิใส่ในมาพ่อผู้กุยเนี่ยมาเลยไปบ้านเนาะมีอยากจะอยู่อเมริกาอย่างนี้เนาะแต่ไม่มีอยู่จริงไหม เฮ้เฮ้เอาสิ่งเดียวจะมาอยู่เฉยๆไม่ได้คุ้มอยู่เปล่าละถ้ามุกตัดตาลงยาวจ้ามอยู่เราเปล่าละทำไมเขาเรามาพามาไม่เชื่อไหมอะไรก็สั่นนะปัตตาเปล่าละพามาไม่เส้นซ้ายจิ๋วไม่เส้นซ้ายหรือไม่เอาเส้นซ้ายเฮ้ยดิ้งเจนิวเนี่ยเล็ดตีดาวไปทำไมเอ๋ชีเดียติดเขาหนอดิ้งโอ้ไปดูเว็บไปทาร์เลยยังมาทำไม่เปล่าเราไปดูดิ้งอ่ะงาเจ้า สมุนีว่าเพี้ยนเลยทำไมดินแค่แค่เดียวตีลูกเมียเมียกันเลยอากงกูนี่ท้าวเลยอาหารเนี่ยเมียเนี่ยจะพอดูได้เนี่ยไอ้กองอยู่ไหนอาลงเล็กเส้นที่ตัวเลยไหมตู้ไปอยู่เล็กบัตรเมียไม่ชิวหน้าอุ้มไหมไม่ชิวบูเนี่ยมาเพี้ยนเลยอันเนี่ยเชนีมาเบียวเปล่าเลยเนี่ยมามีบ้าจีซูสัจฉันเนี่ยสิเนี่ยในเรื่องของชิวเลย สไลบ่ายมาติดแค่แค่นี้ลูกนี่ตั้งมาเนี่ยละเนี่ยตู้ชูกูชูว่าไปไม่ชูโลกูมาพี่เดียวชูกูอยู่เฮ้ยเนี่ยงาพับเช่นเนี่ยงาเปล่าเนี่ยมาจ้าตัวจ้าตัวลงเนี่ยฮะต้องนี่บ่าวเนี่ยเยอะกว่าที่มางาเนี่ยไม่เนาะเนี่ยอัดเตี้ยอัดจะมางาปีซ่าลงเลยยังงามาปีซ่าบอกเนี่ยงาต้องนั่งกับมางาเปล่าเนี่ยละบ่ เนี่ยพับเช็ดได้เลยตรงนี้เนี่ยตัวนี้ที่ยาวเนี่ยนะไม่บ้าบ้าไม่ยาวเว้ยรู้เอฟพีเนี่ยยูมาละไม่ยูมาละฮับยาโทรอะไรมาเนาะโทรอะไรเนี่ยตีร้องมาตี เตี้ยมาจ้องเลยหนูเนี่ยเชื่อเลยหรอไม่รู้นอนท่าไอ้กองเนี่ยปีศาจหมดแทบอยู่แต่ไม่กูตัดตีไปเลยมาเนาะเนี่ยบาปเชิดอะไรฮะฮะเนี่ยยาวจ้าอยู่ว่ามาสู้อะไรเตี้ยมาเราไม่จ้องดูที่มาทำไมเนี่ยงานลิ้นปีศาจเลยสุดาตีด้วยเนี่ยปุ่นเนี่ยผมไม่
ငါတို့အားလုံးကောင်းစားဖို့ဆိုပေမဲ့နင်ကောင်းစားဖို့ကပိုပါတယ်နင်ငါစီတဲ့တော့နင်းနေလေတော့မြင်ကြည့်စမ်းပါလေဒီမှာအဲ့ကောင်ကြောင့်ငါကောင်းကောင်းသိတယ်ဒီကောင်နဲ့ပေါ်မဟုတ်ကဟုတ်ကလှုပ်လို့ရတော့သူ့ကိုငါကိုယ်တိုင်တော့တပ်ပစ်လိုက်ဦးမှာနင်သူ့အရှမ်းမကောင်းမမြင်စားပါနဲ့ငါအမေကငါသိတယ်ငါမှမိဘဩဇာနင်းနေလေတော့မရှိတော့ဘူးမိဘဩဇာရှိခြင်းမိဘလို့နေလေ มีบ้าเลยมันดีเลยบลูนี่นี่เลยบลูนี่เนี่ยก็ตายไล่ๆๆเตยออกไปหน้าแม่นี่สภาพแบบจริงเหรอล่ะนี่ก็ไม่สอนซะดิเมียไม่เรียนเปล่าได้สภาพหน้าไม่ท่องหรอกตะมี้โหลุดเลยเอาล่ะแม่นี่รูปเป๋ซ้ายไอ้กอกดาบะไม่อยู่ไม่อยู่ไหนมึง ပြောတယ်တခုမှမဟုတ်ပါဘူးဗျာလေရှင်းပါဦးထက်လိုက်နေသေးလို့လေကလေးကကြည့်လူရောက်မှာခွဲလာတော့သစ္စာမရှိရဲ့လူရှင်တို့ကျမအရန်လျော်နေလက်မထက်ခင်ကြမှာရှင်ရဲ့အကျင့်သိလိုက်ရလေကျမတော်တော်ကျင်နေပါတယ်တော်ပြီရှင်တို့ကျမဒီနေ့ဆက်ပြတ်ပြီနော်ရှင်ရလေရှင်ကတော်တော်ရုံမှာပတ်ဆက်တဲ့လူပဲလူရောက်မှာရှင်ကကျမရမ်းမုန်းတယ် ပါလာပါလေဟမ်ခက်ကောင်ငါမင်းနေပြင်ဆမ်းပါမင်းဘယ်ပါလာနေဖေတို့ထင်လို့မဟုတ်ဘူးပဲဘာမဟုတ်ပါဘူးမင်းမယူကန်လေးကြမှာကွာမင်းမပြတ်တယောက်ဤသွားတယ်လို့မင်းမရှက်ဘူးလားခက်ကောင်ငါမင်းတို့မရှက်ဘူးလားမရှက်ပါနဲ့ဒါတော့အလိုမှာနဲ့ကိုယ်ရဲ့အာမင်းရဲ့မင်းမရှက်ဘူးလားမရှက်ပါနဲ့ဒါတော့အလိုမှာနဲ့ကိုယ်ရဲ့အာ ကူမေယာကူမေယာမေယာ ကောင်းလေတိတ်ကောင်းလေကွာအရာကောင်းလေဟာအဲ့ဒါငါ့ကိုစော်ကားလို့
ถ้าสกานน้ําไม่ถองลงผิดตาแต่ละลองกระซาแม่มาတော့สาริจาเป็ดพี่บ่กว่าสาริจาเป็ดตูเตี่ยวแกเราซ้องยาละกะไม่ยอมเป็ดดาเวพี่ပြောတာဟုတ်ပါတယ်ဒါပေမဲ့မေးဟုတ်တော့ကျွန်တော်ဒီတန်းပြစ်မထားနိုင်ဘူးခေကောင်မေးဟုတ်ငါတခါတည်းမှားတာ มีปะสักกะอเมซูเรซะกาวงาถ้าไม่จ้าจิงมึงตูเนี่ยปัดตะโพไม่โจ้ซาเลยไอ้แม่งมาตลอดจောက်เสียกาวเลยกว่างาบัวมาปัดตะแค่มีโซซีวาเป็ดแค่อ่ะมึงกูซาไว้สิมึงซีซาบัวเป็ดมึงแทบปัดตะจิไล่มึงบัวมาเป็ดตัวเลยเว้ยงาเปล่าแล้วปัดตา ဘာကိစ္စလဲထင်ကြီးမင်းတင်းဦးလာစရာမလိုတော့ဘူးအငယ်ခဏလေးပါအငယ်မင်းတို့ကမပေးနိုင်ဘူးသမီးကလည်းမင်းကိုတွေ့ချင်မှာမို့ငါလည်းမင်းလိုအပျော်ပါမှတ်တဲ့ကောင်စကားပြောချင်ဟောအငယ်ခဏလေးပါအငယ်အခုချိန်မှာကျွန်တော်ရှင်းပြတယ်အငယ်ကျွန်တော်ကိုလက်ခံမှာမို့ဒါပေမဲ့ ကျွန်တော်မှာထင်းကိုပြောပြဖို့အတွက်အမှန်တရားတွေရှိတယ်ကျွန်တော်တောင်းပန်ပါတယ်အန်ကေအရင်တော့ခင်ခဲ့တဲ့တန်ရုံးစင်လေးကိုထောက်ထားပြီးတော့ကျွန်တော်ကိုပြောပြခွင့်ပေးပါနော်အန်ကေဟုတ်ရှင်းပါရှင်းပြစရာအမှန်တရားတွေရှိနေသေးရဲ့ဘောဟုတ်လားဟုတ်တယ်တင်တွေ့ခဲ့တဲ့ ကိုမြေပြီးတော့ထင်နောက်ရောက်ခံလိုက်နေတဲ့မိကလေးကကိုရဲ့ညီမပါအမေညီမဘယ်ကနေရုပ်တရက်အမေညီမတွေကပေါ်လာတာလဲဟင်ကြည့်ရတာမွေးပြီးတော့စားတယ်မွေးစားအမေနဲ့မွေးစားညီမနဲ့တူပါတယ်မင်းရဲလုံးနေပြီနော် ကိုပြောနိုင်တဲ့အားလုံးကအမှန်တရားတွေပါတင်ဒီမှာကိုထင်ကြီးရှင်သွားခဲ့တဲ့အိမ်ဟာတာမန်အိမ်မဟုတ်ဘူးနော်မိမပြတ်တည်နေနေတဲ့အိမ်အဲ့လိုအိမ်မှာရှင့်အမေနဲ့ရှင့်ညီမနေနေတယ်ဆိုတော့ တော်ပြီကျမဘာမှမပြောတော့ဘူးအဲ့တော့ရှင်နဲ့ကျမဘာမှထပ်မပြောနဲ့တော့စိတ်ဆက်ကြောင်းကမျိုးရုပ်သိမ်းထားတဲ့ကိစ္စကျမဘက်ကလည်းလုံးဝပြန်ပြေးမှာမဟုတ်ရှင်နဲ့ကျမနဲ့တကယ်ပြတ်ပြီရှင်ပြန် တနေ့နေ့ကြိုင်အမှန်တရားကိုသင်သိလာမှာပါကိုယ့်ရဲ့သစ္စာနိုင်ငံထင်ကိုစီကိုပြန်ကိုပြန်လာမှာပါ ไอ้นี่เลโก้เว้ยกูสอบนี่มาเว้ยย่อมนี่เนี่ยตะตะหลงผิดละมาบ่ฮู้ชื่อหลอตะสาไม่ใช่เรื่องอยากจ้าจ้ะ
ฉันมาเอเชียนเลยที่รถที่สามชีอยากช้าที่อยากด้วยเอาเงี้ยอย่าจ้ามีอะไรไม่ติดก็สิแต่ยามยามเนี่ยเจนะเซ่อะแต่คนละดาวสมัยโลนัชเซ่เรซะกาโดมะจูมาฉันจะมาบอกว่าตะสาเป็ดลูกชิฉันจะมาที่ใต้ท่ามาพบอะฉันเน่ละฉันน้องทาเรดีจูเล่เลอัตตาตัวยังน้องสงน้องนาจินมาดูลูเบอัจเจเครับดีดาเบเพลงกันเลซินซาจีวาโอคลีชีตันดาซงตันซงเนจิเมนาจินเดเรซิกาโรมพโยเนโอအရှင်လေးကချီနောင်ထားတဲ့ဒီချိုးလေးလေအပ်တဲ့တော့သွားရင်တော့ဦးပဲနာချင်မှာကိုမင်းလေးနာလေဘယ်လိုရင်ဆိုင်မလဲဘယ်လိုရင်ဆိုင်မလဲမောင်ရလေးပါလာတယ်အမေရူတမီးဘာကိစ္စရှိလို့ငါစီလာလာလဲဖေညီမလေးကအဖေကိုတွေးချင်တယ်ဆိုလို့တာတင်းခေါ်လာခဲ့တာပါသူ့အတင်းလိုက်လာခဲ့တာမဟုတ်ပါဘူးလိုပဲဖြစ်ဖြစ်မင်းကငါသမီးဆိုတော့ငါကြိုးဆိုတယ်ဒါပေမဲ့မင်းအမေကတော့ငါလုံးဝလက်မခံနိုင်ဘူးတခါတည်းသိအောင်ကြိုပြောထားတာဘာကိစ္စရှိလို့တွေ့ကြတာလဲအဖေဆိုတဲ့လူတစ်ယောက်ကိုတွေ့ချင်ရောတတ်တတ်ပါဖိနေနဲ့ကြွယ်ခဲ့ရတော့မြအရင်ငယ်တယ်ရောအာယုံထဲမှာခက်ရေးရေးပဲရှိရောလို့တွေးချင်တာပါသမီးအခုအဖေနဲ့တွေ့ပြီသမီးဘာလို့ချင်လဲဘာဖြစ်ချင်လဲအဖေဘာလုပ်ပေးရမလဲသမီးနဲ့အဖေဟာငယ်ငယ်လေးကကြွေးခဲ့ရတယ်ဆိုတော့သမီးအပေါ်မှာအဖေတယောက်အနေနဲ့တာဝန်မကျေတဲ့လူမျိုးဖြစ်ခဲ့ရတယ်ဖေဘာလုပ်ပေးရမလဲ
နိုင်အောင်လားကြိုးစားကျွန်တော်အားလုံးကိုကြီးဖြည့်ဆည်းပေးမယ်ဟုတ်ပြီလားဟုတ်ပြောင်းလာတာတော့ဟုတ်ပါပဲကိုကြီးရဲ့ဒါပေမဲ့လေအမေမမမောင်းကိစ္စမလားအဲ့ဒီစားလို့ညီမလေးခေါင်းထဲမှာဘာမှမထည့်နော်ဘုရားပြောသလိုပဲတင်းကိုအမြန်ဆုံးပြောင်းလာနိုင်အောင်လားကြိုးစားပြီးတော့အမေကိုလေဒီလိုကြီးကိုဆက်မလုပ်စေချင်တော့ညီမလေးကြိုးစားကြည့်ပါမယ်ပြီးတော့အမေကကိုကြီးကိုဘာဖြစ်လို့အဲ့လောက်ဒီခါးသီးဖြစ်နေလဲမသိဘူးကဲမညမလေးလည်းကောင်းမှမှာနဲ့ကျော်ဒီမှာလာနေနော်နေယူနေရလားသူဝေပေးထားတဲ့တိုက်ခန်းဘုံငါဘယ်မျက်ခွန်းနဲ့တက်နေရမှာလဲဟာကိုရအမေကိုရမ်းမျောလင့်ထားတာအမေရဲ့အမေကဘာလို့ကိုရကိုနားလည်းမပေးနိုင်ရလဲနာလပိတော့ပါညီမအတက်လောက်ပဲအုံနှောင်ညာနေရလားညီမသိလို့လားတောင်ကတစ်ခုပဲမင်းမယ်အခုငါလှုပ်တယ်လှုပ်ကပါပြောဘာလှုပ်လဲဒီအလှုပ်ကသူ့အတွက်လူကြားထဲမှာချပြလို့ရလားမရဘူးလားနေဒါပဲငါ့ကိုပြောကြော်လေပြင်တိုင်းမင်းနဲ့သူကဟိုးမြင်မှာငါတို့ ਨੇ အရန်ကိုအလန်းကွာဝေးသွားပြီငါတို့ ਨੇ ဒီသူတိတ်ခါကြာမှာသူမှေးမိန်သွားမှာငါဘယ်တော့မှဖြစ်မခံဒါကြောင့်ငါမပတ်သက်တာဒီတသက်ဘယ်တော့မှမပတ်သက်ဘူးငါဆုံးဖြတ်ပြီလေမေကိုကြီးအပတ်သက်ချင်လို့ရပြီအတော်ဆက်လို့ရောက်မော်မီဘလို့ဘွားမျိုးပဲရောက်နေရောက်နေမေဟာတာဟဲမေဘာတိမဲနဲ့စက်ခင်လူလောကတွေကိုရောက်အောင်မွေးဖွားပေးခဲ့တာအမေပါအမေတာရဲ့ခန္ဓာကိုယ်တွေမှာစီစဲနေတဲ့သွေးတွေအားလုံးลาပြောနေတာလေသွားလိုက်တော့အခုသွားလိုက်တော့ဒီနေရာကနေမြန်မြန်ထွက်သွားလိုက်တော့သွားနေမိတော့တားလို့အတိမတ်မပြူချင်ဘာပဲဟုတ်မှမသွားနဲ့သွားဦးနေ့ကိုအတိမတ်ပြူပါမယ်ငါဘယ်လိုအတိမတ်ပြူရမှာလဲငါဘယ်လိုအတိမတ်ပြူရမှာလဲဒီမှာငါတော့လေဒီကိုလာတဲ့ယောက်ျားအလုံးငါအဲ့တယ်လေလို့ပဲငါသိမှတ်ပြထားတာမေမေဘယ်လိုတွေပြောနေတာလဲမေရဲ့မိဘစကားတွေပြောနေတာလဲဟောဘုံမပြနဲ့လို့သွားလိုက်တော့သွားဆိုသွားလိုက်တော့ဟာမြင်နေတာမကြည့်နေတော့ဘူးအမဘာတွေဖြစ်နေလဲမင်းကိုမင်းကိုမတည်မင်းမိနေကိုဖြတ်ခုတ်ဖို့ကြိုးစားနေရကောင်းမယ်ဟေ့အောင်ပြပါလာပြောနေရမင်းရတော့မင်း
နောက်ကျပါပြီ။မင်းနဲ့ငါတို့မင်းမြတ်နဲ့သဘောတူရတာ။မင်းနဲ့။နေမင်းမြတ်ကိုပဲယူရမှာနော်။မင်းလည်းနောက်မှရှောင်တာဖြစ်ခုမကြိုးစား။ဩ။ဒီကြိုင်းရဲ့ကော။ဒီမလို့လား။ဒါငါလင်းနော်။ငါလင်းနော်။ဟုတ်ပါ။အခုချက်ချက်တော့သွား။ဟောလိုက်။သွားလိုက်။抓嘛吧对你呢你那这这这里上了哎老人头发没办法的别让老人搞完不行把搞完不行嘿你把这把我掰开了把这把我们家进屋那就得钱了呀没啦哎呀帽子把哪路打来妹妹妹妹你不要到了我把路停了。你们你那爬干嘛不行呢你点了。那里有没有说吧你真是要搞什么我告诉没有看得看安妮我把你等到没有。好了。你可以在哪里不要呢你要一点你要你的。你要你要别再要你。我告诉我别让你公主带看我走。哎呀呢妹妹给我封死了哎呦落来。我抱着你。阿龙告诉我你是在帮你都没来的。လူဖြစ်ပြီလူတက်လောက်တဲ့ဒီဖြစ်သွားတယ်တာရဲ့ဘလို့ဖြစ်သွားလဲဖြစ်တဲ့နာအားလုံးဖြစ်ပြီးသွားပြီပဲပြန်ပြင်လို့လည်းမရတော့ဘသူ့ကိုမှဖြစ်မတင်တာအကောင်းဆုံးပါပဲဘေးသားဖြစ်ချင်တာအကုန်လုံးအဖေဖြည့်ဆည်းပေးပဲမြမလေးနဲ့အမေကိုသားအမေကိုမုန်းနဲ့စိတ်ကြောင်တပီလေးပေါ်မှာဖေရဲ့ဆက်ဆံရေးခက်ထန်ခဲ့ပြီမေခုဖေတည်သွားပါပြီသူ့အမေဘလောက်ပဲဆိုးဆိုးတမီးဟာဖေတမီးပါပဲဖေတမီးပါ
俺哥，怎么又？没表没撇表姐是家里的事了，那对呀。你要你们，你要打过别人吗？那平民们，俺是家产的，你也苦了，哪会咱这地方不好过？看你老公不拉说嘛的，他天天进去这么好，什么？啥子的？让我啥子？要开了？你今天的傲就干了？哎，我不要了。我要你，你不是在干啥？你们乱送人命，这还能提嘞？哦，什么？没人理，没人理，你敢搞的？对吧？你的老公们收不住你，你有俺什么包呢？你也顾家的，那有俺谁做？抓，抓我，抓！别老把别人拿的。玛丽，玛丽，玛丽。大叔爷，都不要给俺自个儿好呢。俺妈你别来。好的，大妹，阿拉的阿老尼阿妈妈，阿给他，大妹婆妈，白龙阿妈，这三个别开跑，大妹，刘丹木叔啦。那时候，唐僧那边的米，大理啊，苦涩，没有人这么细的包的米。这年龄在，阿妈的腰，真疼啊。故意的杀男人，天公赐福，天公庇佑妈妈。我用眼皮了，大妈妈，怎么哩？哥，我哥也得啥话用眼皮的了？妈妈，把你困了吧了？哥，听呀，妈妈，别让我把这种人给搞的，哭着笑着来转。天无尽难的，没落吧你？弟弟嘛，孤独独挑断呢。
င်းရဲ့ဘဝကိုနင်းတော့မခံပါနဲ့ကိုလည်းမခံပြားစေနဲ့ဘာလို့လို့ပြောရလဲကိုရဲ့ဟုတ်ကိုပြောခဲ့လေကိုတက်ဆောင်မယ်ကျွန်မတနေ့ပြန်လာမှာပါဆိုအခုပြန်လာပြီလေကိုရှိပါတည်ပြန်လာခဲ့နော်ဒီမှာကိုနဲ့လည်းထပ်ဖို့စားဖို့ဒီကနေ့ရုံကျင်းမှာဒီမှုနဲ့ပတ်သက်ပြီးတော့တရားလိုတရားခန့်အများကြီးအပြီးသက်ရှောင်ရွက်ချက်ကိုလည်းလုံးတော့မကြားတာဖြစ်ပါဘူး။ဒါကြောင့်ဒီမှုကိုယနေ့မှအပြီးသက်အမိန့်ချမယ်။အမေ။ရာဇဝင်ရှိအမေမချလိုက်ပါနဲ့။ကျမအမှန်တိုင်းဝန်ခံစရာလေးရှိတယ်တကယ်တော့တည်တဲ့သူကိုတတ်လိုက်တယ်တရားခံအစ်စ်ကကျမပါတော်နေသည်ခင်ဗျာတရားရုံးကိုလာပြီးတော့နှောက်ရှက်ခင်ဗျားရဲ့အခုရဲ့လုံရက်ကတရားရုပ်ကိုမထီမဲမြင်ပြုတ်တယ်ဆိုတာရောခင်ဗျားသိလားကျွန်တော်တို့အနေနဲ့ခင်ဗျားကိုဖမ်းလို့ရတယ်ခင်ဗျားတရားရုပ်ကိုဆက်ပြီးတော့မနှောက်ရှက်ပါနဲ့ကျမနားလဲပါလိမ့်ရှင်တရားရုပ်ကိုကျမမနှောက်ရှက်ဖို့ပါကျမဒီအမှုမှာအမှန်တိုင်းဖြစ်အောင်ကိုကြီးချင်တာပါကျမပြောတဲ့စကားအမှန်ပါတရားခန့်အစ်စ်ကကျမကိုယ်တိုင်ပါမေဘောက်ရရရှောက်ပြောပါနဲ့မင်းမြတ်ကိုတတ်တာကျွန်တော်ပါကျွန်တော်မင်းချပါတရားသူကျမပြောတာအမှန်ပါတရားသူကြီးပဲကျမပြောတာလက်ခံပေးပါမင်းမြတ်ကိုကျွန်တော်တတ်တာကျွန်တော်ကိုယ်တိုင်သိအောင်တတ်ခဲ့တာပါတရားသူကြီးဒါကျမသမီးလေးပါကျမသမီးကိုတည်တဲ့သူကမတရားခြေတော်တင်စော်ကားတဲ့အတွက်ကျမကိုယ်တိုင်ပန်းတီးလီးတဲ့ဓာတ်တဲ့
ိအောင်တပ်ပြစ်လိုက်တာပါမေမင်းမြတ်ကိုတတ်တာကျွန်တော်ပါတရားကြည့်ကျွန်တော်ကိုယ်နဲ့တိတ်အောင်တတ်ခဲ့တာသူဘာတွေပြောနေလဲကျွန်မနားမလည်ဘူးကျွန်မပြောတာတွေကတော့အမှန်လေးပါပဲတရားခံစစ်ကကျွန်မပါကျွန်တော်တတ်တာပါကျွန်မတတ်တာပါဒါတရားရုံးတယောက်နဲ့တယောက်ငင်းခုံရမယ့်နေရာမဟုတ်ဘူးဟုတ်ပါတော့နေသည်ခမ ्या မင်းမြတ်ကိုတကယ်တတ်ခဲ့တယ်ဆိုရင်ခမ ्या တတ်တာကိုမြင်နဲ့မျက်မြင်တတ်တယ်တရားရုံးတင်ပြတယ်ချမတင်ပြနေပါတယ်မျက်မြင်တတ်တယ်ရတော့ဟောဒီချမတင်ပြမေရသူကြီးလေးမေးကြည့်လို့ရပါတော့နင်းစီပြောတာဟုတ်ပါသလမာသားသမီးတွေပတ်သက်လာရင်အရာအားလုံးကိုစွန့်တော့ရဲမိခင်တယောက်ရဲ့သစ္စာလေးမာလီမာလီဟာနင်ဘာလို့ဝင်ခံလိုက်တာလဲမင်းတော့မမဲမင်းတော့မမဲတမီးကိုလာပါတမီးမမမာတာအမမူလို့ရသူကြီးမင်းခင်ဗျာဥပဒေလမ်းညွှန်ချက်များနဲ့စီရင်ထုံးများအရာလဲအပြစ်ရှိသူ10ဦးလွတ်မြောက်နေပါစေအပြစ်မဲ့သူ2ဦးဟာမှားယွင်းစွာအပြစ်မပေးသင့်ပါဟုလမ်းညွှန်ထုံးဖွယ်ထားခြင်းများကြောင့်ရုံးတော်မှယနေ့ချမှတ်မိအမိန့်အားရုတ်သိမ်းပေးပြီးအဓိကတရားခံမိမိကိုယ်ကိုတရားခံဟုဝန်ခံထားသူဒေါ်နေစီဟာဖမ်းဆီးပေးပါရန်လူသေးသေးသာသာရှောက်ထားအပ်ပါသည်ခင်ဗျာတရားခံရှိနေရတော့အခုလိုရုံးတော်ကိုရှောက်ထားလားတယ်လို့ရှိနေဥရိရာကြီးအောင်ဘာများလျှောက်ထားတရားရှိလဲဘာမှပြောစရာမရှိပါဘူးခင်ဗျ
ယနေ့ချမှတ်မှုသတ်မှတ်ထားသောအမိတ်ချမှတ်မှုအားအမှုမှန်ပေါ်ရေးအတွက်ရန်နာမည်ဒေါ်နင်းစီအားဥပဒေနဲ့အညီဖမ်းစေနောက်ဆုံးနေနဲ့တောင်းတာတခါတော့ခေါ်ခဲ့ပါမယ်တောင်းမှပါတယ်တောင်းမှပါတယ်ခေါ်ခဲ့ပြီပါ